အားလ <laughs> ုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမလို့စာအိတ်စရာခတ်စော်ရေးသားထားတဲ့ The Guides from Mandalay 1950ဆိုတဲ့စာအုပ်ကိုဖတ်ပြပေးမဖြစ်ပါရယ်အခန်း20កောင်းပဇွန်တော့ញောင်တန်းလဲရှိစိန်နေမြောင်ရင်အိမ်ရှိရင်ကားထိုးရက်လိုက်သည်ဒီအိမ်မဲရက်လိုက်တော့ချောင်းရင်ဇကားကြောင့်ထုံးရင်ကကားကိုရက်လိုက်သည်គណមតាតောင်းရင်ကအိမ်အတွင်းပတ်တို့တစ်ချက်ကြည့်လိုက်သည် ရနေအောင်သေးတယ်မမနိုင်ငံတိုင်းရင်ဆေးသမားတို့များအခွဲကြအထွေထွေအတွင်ရေးဘူးဆရာကြီးဦးသိန်းဆိုသည့်ဆိုင်းပုဂ္ဂိုလ်အကြီးမြားဤထွရင်မင်းအပြစ်မှာပဲဆောင်လိုက်ခဲ့အထက်အတန်တော်တော့နှဆွေတာနော်ဟုတ်ကဲ့ကိုကံတော်မကံတော်သောဤကဘဲပဲပခုံးတွေလွှဲထားတော်ချင်းချူညာဘက်လက်ဖြင့်အตาဆန်းကြည့်လိုက်ဖြင့်အိမ်ထဲသို့ဝင်လိုက်သည်ချွရင်ကနောက်မှပါလာဤဆရာသိန်းဆရာသိန်းမမနိုင်မမနိုင်ရှင်းချွရင်ကခေါ်လိုက်သည်အပေါ်ထပ်မှာတက်ခဲ့ကြအတန်ကြားအိမ်ပေါ်ထက်စီတို့သူတို့တက်လိုက်ကြသည် အေးအရှိပဲဖရာဇင်ရှင်ရှင်အညိုရောင်ယောဂီအင်းကြီးပြလူတယောက်ထိုင်နေသည်ရှင်ရှင်ဂျေကုန်းအကြီးကိုရှာကောင်းသည်မြတ်ကိုကိုညက်ပြညက်နေသည်ကျမတော်စိန်နှမြောင်နဲ့တွေ့ခြင်းလို့လာတာဘဲကစိန်နှမြောင်တော့့့့့ကဲရှင်ဟန်ဆောင်မလီပါနဲ့တော့ဆရာသိမ့်နဲ့တွေ့ခြင်းလို့လာတာဆရာသိမ့်ဆိုတာကျုပ်ပဲလေခလေးမကဏ္ဍမတော်အကြီးကရေးလိုက် đi ဟုတ်ပြီအဲ့ဒါဆိုစိန်နှမြောင်ဘုံပါမလဲခမရနောက်ပါလေကိုကဏ္ဍမရဲ့ကဏ္ဍမကနောက်တော့လှည့်ကြည့်လိုက် đi စိန်နှမြောင်ကလက်သေးတွင်ပစ်စလိုတနတ်တက်လက်ကိုခြင်ထား đi ဒီအထီးလိုက်လာတာက ပြည့်ခဲရမယ်ကိစ္စလားတက်ရပုတ်ရမယ်ကိစ္စလားပြည့်ခဲရမယ်ကိစ္စဆိုရင်တော့ခင်ဗျားတ no, ို့နှလောင်းပြန်ဖြစ်ပြီသားဖတ်ပြနော်ကဲနမာကစိန်နှမြောင်ပက်လှဲ့ကပြောလိုက်ดิအဲ့လိုကိစ္စစကားပြောလို့လာတာစိန်နှမြောင်ထောင်ထဲမှာတော့ကမင်းဟုံကရာဂျိအရဲတို့လက်ထက်ကဲပိထားတာကိုမင်းကကျေးဇူးအချင်းချင်းဆက်နေတာပဲကွာစိန်နှမြောင်ကရည်လိုက်ดิကဲဆရာတင်ခင်ဗျားကိစ္စပြီးပြီအောင်စဲတော့ဩမစိင့်ငင်ကျွန်တော်ကုန်းတရားလို့ရာသွားပြီးပါအောင်ဗျအစိုးပိုင်းကဆရာသိန်းဟုပြောနေတော့ယောဂီဝိဆရာတင်က ကုန်ရရရပေပြီးစိန်တမြောင်ပါပေးကထထွက်သွားသည်။အော်ဟိုနေ့ကရဲတွေလာဝိုင်းတဲ့အချိန်ဦးလေးကဒီလူနဲ့လဲလိုက်တာထင်တယ်။ဒါကြောင့်ရဲတွေမျက်စီလဲကုန်တာပဲ။အေးဟုတ်တယ်ကားနမှာမိင့ကဘယ်ခီလို့တော့ထားပါ။ကဲ။ထောင်ထဲမှာခမရခမရဆရာသိန်းတို့ခိုင်းလို့ကျွန်တော်ကဲခဲ့တာကျွန်တော်သိပါရတယ်။အားလုံးကကို့အကျိုးအတွက်မျှောကိုပြီးလုတ်ခဲကြတာမဟုတ်လားဗျ။အဲ့ဒီနေရာမှာကျွန်တော်ကစိန်တမြောင်ဆိုတဲ့တမြောင်ဘုံမဟုတ်ပဲလဲမိရမော်တော်ကားဘင်းဖြုတ်ခိုးတဲ့တခုလေးဆိုဆရာသိန်းနဲ့ကဲခိုင်းပါမလား။ ခင်ရကရောကဲပါမလားကျေးဇူးတင်ခြင်းနဲ့ကျွန်တော်ကကျွန်တော်စိတ်နှမျောဖြစ်နေတဲ့အတွက်တင်ရမှာပါပဲထားပါလေဘာလို့ပြော့ပြော့ခင်ရစီကျွန်တော်အတူနေခဲ့တဲ့ကာလမှာခင်ရတို့ကိုအောင်ဖေတို့ထွေးရင်တို့နဲ့မိတ်ဆွေဖြစ်ခဲ့ကြတာပဲမဟုတ်လား나ជីလူတွေအကြောင်းကိုကျွန်တော်ကြိုသိနေလို့ခင်ရတို့တိုက်ထဲပိတ်ပြောင်လုပ်ခဲ့တာအင်းပြောရင်တော့ခင်ရသိမှာကြောက်တာထက်ကျွန်တော်အကျိုးစီးပွားအတွက်ခင်ရနဲ့나ជីနှစ်ယောက်သလုံးကိုတိုက်ပိတ်ခံရအောင်လုပ်ခဲ့တာကိုဝန်ခံပါရစေဒါပေမဲ့나ជីတက်ဆိုင်ခင်ရကိုယ်တော့ကျွန်တော်ကစိတ်နာလေးရှိတယ်ဗျ ခင်ဗျားရဲ့တချို့စာရင်းလေးတွေကိုသဘောကြတယ်မသိသေးရည်ဘူးဘာလို့လဲဆိုတော့ခင်ဗျားရိုးသားတာကိုဗျကျွန်တော်ထင်ဆိုင်ခင်ဗျားအများကြီးရိုးသားတယ်ခင်ဗျားလိုလူကကျွန်တော်ပြန်မပြောဘူးကျွန်တော်တို့လျှောက်တယ်လဲချင်းကလည်းမတူပဲကိုဗျနော်ချောရင်ကစိန်တမြောင်စကားကိုလောင်ပြုံးပြုံးလိုက် đi ကျမတို့အခုလာတာပြီးခဲ့တဲ့ကိစ္စတွေကိုရှင်းလန်းထုတ်ဖို့မဟုတ်ဘူးလေ။ဘူးလေရောကျမတို့ပါအကျိုးစီးပွားဖြစ်မဲ့အလုပ်ကိစ္စတခုဆွေးနွေးဖို့လာတာဟုတ်လားကိုကဲနော်ဟုတ်တယ်စိန်တမြောင်ခင်ဗျားပါစက်ကပြောတာဆိုရင်တော့ကျွန်တော်ရုံပါလေကဲ ຍາດຈີດໍນີ້တော့ຖອຍຫຼະແ ਗੇ ຈາໍໍເຫສິງແລະປ່ຽງສະການຊົງແລະກັນດະມາໂລຍີເບ້ບແບຂັ້ນພະຍາດຈີກໍ6ລໍ້ມິວດຶດເລັດກໍກ້າຍເລຍຖອຍຫຼະດີອັນນຶງກໍກັນດະມາໂລຖາຍເລດີ້ນອກເພັດມາສະເຕງການດຶດເລັດກໍກ້າຍກາຖອຍຫຼະອີແກ່ຍາດຈີດີກົ້ຍເອີຈີແທກາລາຖຶງມາໂອອ້າຍດິໃນສະການປ່ຽງບໍ່ຫຼຸຍາດຈີກໍກົ້ຍເອີແທກມານອກເທັດ6ລໍ້ມິວດຶດເລັດກໍລາຢູ່ກາຖຶງໄລດີໂກກັນດະມາເອີອ້ານາໄລດາລູຍະແມຍໍລະຫຼົຖາຍຢາລະဗျຂະແມຍໍຍົ່ງ သူကျွန်တော်ေလာပြီးနောက်ရဲအင်းကိုရဲရီလာဝိုင်းတဲ့ပို့ဗျာဟားဟားစိတ်နေမြန်ကကွန်သွေးထွေးရင်ထွေးကန်ကိုယူလိုက်ပြီးချောအင်းကိုကြည်င်းရင်ရနေသည်ကဲကဲအလကားစားတာပါနိုင်ကိစ္စပြောကြပါညမပြောပြလိုက်မယ်ကိုကြီးဒီတော့ကျွန်တော်အတွက်က봐ရမှာလဲတဝက်တိတိရမယ်ဒေါ်လာ5000ပေါ့လေကဏမတော်ကြီးကခေါင်းငိမ်ပြလိုက်သည်အင်းဒေါ်လာ5000အင်းဂျက်လင်ရင်တစည်းတောင်ဝယ်လို့ရတယ်ဂျက်လင်နဲ့ကဘာပတ်ညားတိုက်လိုက်ရရင်တော့လား ပေါက်ရအောင်ရှောက်ပြောမနေပါနဲ့ဦးလေးဘယ်လိုလဲကျမတို့မိသားစုဖြည့်စမ်းပါချောရင်ကြီးလေတံကမာသွားသဖြင့်အနှင်းကချောရင်ကြီးပြန်လာကိုစူးဆိုင်ကြီးစတင်ကန်းတနဲ့လုံချုံကြီးခလုံပေါင်းကိုဆွဲတင်လိုက်သည်ဒီ ਵੇਂ ကားတူပါသကောက်ညင်ညင်သာသာပြောခွေဦးလေးကသဘောကောင်းမိပေမယ့်ဦးလေးလူတွေကမြမပြီအနှံ့အနှံ့တိုက်လာကြတာပြီးတော့သူတို့ကဦးလေးကိုခေါင်းဆောင်အဖြစ်ကြီးညိုကြတာသူတို့လက်ညိုးတွေတနတ်မောင်းခလုတ်ပေါ်ရောက်ပေါ်မပြောရဘူးအင်းမတော်တာရဖြစ်ကုန်ပဲဟေ့မြကြီးအနှင်းစီကစတင်ကန်းလာယူပြီး အောက si ်တက ah si ်ကထွေးရင်စီသွားပေးထားစမှာကွယ်ထို့အခါမှာချောရင်ကဘေးရင်ရက်နေတော့အနှင်းကိုကြည့်လိုက်မိသည်မြေလုံးကြီးအစုံတွင်အနှင်းကချောရင်ကိုစူးစိုက်စိုက်ကြည့်နေ၏ကဲမြကြီးအနှင်းကိုပါအောက်ဖို့သွားကွယ်အခုဒီမှာစကားပြောလိုက်ဦးမယ်ဒီလူတွေပါအနှင်းရမှာမရှိတော့ပါဘူးကဲကိုကန္တပါလည်းချင်းကျိုးတွေပါရိဆောင်လာရင်ကျွန်တော်မင်းပါစီအပ်ထားလိုက်ပါလက်လက်တွေပါပဲစကားပြောကြတော့ကိုစိတ်ချရတာပေါ့ကန္တပါကအင်းကြီးအောက်သို့လက်လျှိုပြီးချင်းကျိုးကိုယူကာမမြကြီးထံသို့ပေးလိုက်သည် ကုန်းစားတဲ့စားကြပါခရမာကကြေးကုန်းရဲ့ကြီးကိုရှေ့တို့တို့ပစ်လိုက် đi ခုနခမရတို့ကဲလန်းတာကိုကျွန်တော်လက်ခံတယ်ခမရတို့ကအဲ့ဒီတန်လိုတန်ဆတွေကိုဘယ်အထိပို့ပေးနိုင်ကြလဲကျွန်တော်ကဘယ်အပိုင်းကနေစတည်သွားပေးရမလဲအဓိကကတော့စိုးရစစ်တပ်တွေရှိတဲ့ဘက်ကိုရှောင်သွားရမှာကျမတို့ဘလောက်ထိပို့ပေးနိုင်မလဲဆိုတာဦးလေးစဉ်းစားပေးမြကြီးဟေးအိမ်ခန်းလေးကမြေပုံယူခဲ့ပေးပါဦးမဲ့မြကြီးကမြေပုံလေးတစ်လက်ကိုစင်နမြောင်အားလာပေး đi စင်နမြောင်ကမြေပုံကိုဖျက်ခင်းလိုက်ဥ ဒါနဲ့တကယ်အလုပ်လုပ်ကြရမယ်ဆိုရင်တော့ဂျန်နရီမိသားစုဒီအလုပ်သေးပဲအာုံဆိုင်ဖို့နဲ့အလုပ်ပြီးသွားရင်ဂရိတီးဖို့ပဲလို့ပဲနော်အဲ့ဒါငါကမင်းကိုပြောရပါစင်တယ်မြောင်ကန်ဓမစကားကြောင့်စိန်မြောင်ကအတန်ထွတ်အောင်ရေးလိုက်သည်ကဲဒီမှာတောင်ကြီးဘက်ကနေတောရယ်လမ်းကတော့တောလိုမဖြစ်ဘူးတောင်ကြီးကအစိုးရတပ်တွေရှိနေတာကျွန်တော်တို့ရွေးချယ်ရင်တိုက်ပွဲဖြစ်နေတဲ့ဒေသတွေကရွေးသွားမှဖြစ်မယ်ရန်ကုန်မန္တလေးလမ်းတန်းတောင်းရင်လဲသေချာပေါက်အစိုးရတပ်တွေကမိပါမယ်ဒါဆိုမန္တလေးကိုဘယ်လိုရောက်အောင်ပို့ရမလဲ ဟုတ်ဘူးမင်းကလေးကိုမဝင်ဘူးမင်းကလေးကလည်းဆူရတက်တွေစုံမှုထားပြီလေဒီဘက်ပခုတ်ကုံမုံရကနေမိုးကုတ်ကသွားမယ်မိုးကုတ်ကနေဆိုရင်နောက်ချိုကျော်ပြီးကြောင်မဲအထိတော်ရောက်သွားပြီနောက်ပြီးအဲ့ဒီပခုတ်ကုံမုံရရွှေဘိုလန်းတစ်ယောက်ကကျွန်တော်လူတွေရှိတယ်အဲ့ဒီဘက်ကအလန်ဒီရီကြီးဆူထားတာအလန်ဒီဖို့ဖြစ်ခဲ့တဲ့ကျွန်တော်လူငရုပ်တိပိုင်ထုံးခင်တို့ရှိတယ်သူတို့ကအဲ့ဒီဘက်ကြိုလွတ်ပြီးဒီလန်းကြောင့်အဲ့အတွက်အလန်ဒီရီကိုအလှငွေထဲ့ပြီးหนีနိုင်မယ်အဆင်ပြေပြီဆိုရင်ခမရွာပစ္စည်းတင်လာတဲ့ကားတွေကို မကွေးလမ်းဘက်ကနေပခုတ်ကူအထိတယ်ပေးရုံပဲရင်းနှီးချောင်းကြော်နဲ့ကျွန်တော်လူတွေကခင်ဗျားတို့ကားတွေကိုဆောင့်ရှောက်ပေးလိုက်မယ်ခင်ဗျားတို့ဘက်ကပစ္စည်းပို့ဖို့အဆင်သင့်ဖြစ်ပြီဆိုတာနဲ့ကျွန်တော်အဲ့ဒီဘက်တက်ပြီးလမ်းကြောင်းဆွဲမယ်ဒေါ်လာတစ်သိန်းနဲ့စီပိုင်းငွေကိုစိတ်နေမြန်ကမြေပုံရှင်းကြပြီး၅မိနစ်အတွင်းအစီအစဉ်ဆွဲပြသွားသည်ကဲဘယ်လိုလဲဗျကျွန်တော်ပြောတာသဘောတူလားနေဦးကျွန်တော်တို့ကိစ္စဟိုလူပစ္စည်းဆိုတာတနစ်ကြော်တော့ကြနိုင်တယ်ပြောတယ်ကြားနေမှာနိုင်ငံရေးအခြေအနေကတမျိုးပြောင်းသွားနိုင်တယ်အဲ့ဒါကိုလေထည့်စင်စားအောင် ချိုးရင်စကားကိုစိန်မြောင်ကခောင်းကြည့်လိုက် đi မကြခင်မှာရဲဘော်ဖြူတွေကတော့အလင်းဝင်ဖို့ကြရတယ်နောက်တစ်ခုကတတိထားအမကစစ်တပ်ပဲပြည်ရင်းစစ်ဖြစ်နေတယ်ဗျအစိုးရကစစ်တပ်ကိုမိခိုးအနေကြရတယ်စစ်တပ်ကိုဖဆပလာတဲ့အုပ်စုအတောင်ဆုံးဖြစ်တဲ့ဆိုရှယ်လစ်အုပ်စုကကြိုးကင်ဖို့ကြိုးစားရင်နိုင်ငံရေးနဲ့ဆွေးသွင်းပါစားပေးနေကြတယ်အခုကဗိုလ်ချုပ်နေဝင်းရဲ့ဦးနုကတော့ပလဲနံမသိနေသေးတယ်မကြခင်မှာစစ်တပ်ကအစွဲပေါက်လာမှာသေချာပဲအစွဲရှိတဲ့တော်တော်က သွေးတော်ခုရင်သွေးရရသာကိုဆွဲလင်းတော့ကြတဲ့။အဲ့နဲ့ရှိထားတဲ့လူကလေအာနာရဲ့အရသာကိုတီးတွားရင်ဘာဖြစ်မလဲဆိုတာကျွန်တော်ညတိုင်းတိုက်စားခဲ့တဲ့တတ်တန်းချက်ကို့တို့ပဲစစ်တပ်ကိုဂရင်ရွယ်ဖို့ကအခုလက်ရှိနိုင်ငံရေးသမားတွေရဲ့ပါဏာမှုပေါ်မှာမှီတည်နေတယ်ဗျ။မင်းကနိုင်ငံရေးသမားလှဆ ਾਇ ရပါစိတ်နေမြောင်ရဲ့ကန္ဓမာတောင်းအီကဝင်ပြောလိုက်ดิ။ညတိုင်းတိုက်နေရတယ်အဲ့ဒီလောက်မအောင်ဘူးဗျ။ကန္ဓမာတောင်းအီနဲ့ချောရင်တို့ကစိတ်နေမြောင်အားဆိုင်ရံအဖြစ်ဒေါ်လာ1000ပြန်ပေးခဲ့ကြသည်။ အင်းရှိရင်ရှိတော့ထုံးရင်ဤကာနဘေးတွင်အနှင်းနဲ့ထုံးခင်ရင်ဇနီးရင်ရင်တို့ရဲ့နေကြသည်ထုံးရင်နဲ့ရေမောမောစကားပြောနေကြပြီ။တောပြီနော်မမနေချောရင်ကအနှင်းကိုနှုတ်ဆက်လိုက်သည်။အင်းချောရင်ခုနဒုအလုပ်ဒုလုပ်တာနော်။ဟုတ်ကဲ့ပါညီမနားလေပါလေ။ကိုစံမွားတို့ယုံချင်းကြတွေ့ကြအောင်လို့ထုံးရင်ကကားကိုဆန်လို့လိုက်သည်။မနေ့ကျွန်တော်သွားလိုက်ပါဦးမယ်။ထုံးရင်မျက်နှာကစက်ပြေးပြေးနဲ့ကားကစိန်နှမြောင်းအင်းရှိမှာထွက်တည်နေချောရင်က ကိုကြီးကျွှယင်ကစင်နှပြောင်းတပည့်မတွေနဲ့လေးပေးဖြောင်းနေကြပါလားမဟုတ်ဘူးဟဲ့အဲ့ဒီနှစ်ယောက်ကငါပေးလာပြီးဖြောင်းနေထောက်ထားကြတာတို့အပေါ်မှာယုတ်ယုတ်ဖြစ်ငါတော့သေးပြီပဲဒါကြောင့်စကားတွေလျှောက်ပြောနေတာတကယ်အားကားဟာမလေးတွေပဲအော်မနည်းမနည်း၆လုံးပြူးလေးကန်ပြီးတစ်မျိုးလေးပဲကန္ဓမာသောရင်ကထုံးရင်စကားကြောင့်ရေးလိုက်သည်ကျွှယင်ကတပြင်းချန်ရင်းခေါင်းခါလိုက်တော့ဤဘာဦးမြစီသေးပြီလေနာချစ်မချစ်ခန့်ဤစကားကိုနာချစ်အရက်ကခေါင်းညိပြလိုက်သည် အင်းရည်တို့သုံးလကြာသွားနေတော့မကြက်ခဲရန်ကုန်တို့ပြောင်းရောင်းလာခဲ့ပြီဖြစ်သည်မိတို့ကဘာမှမလုပ်ကြဘူးလားကျွန်တော်တို့ကဘိုင်လည်းမရှိဘူးဦးမြချင်းကလည်းယုတ်တိရအသက်ခံလိုက်ရတော့ဘာဆက်လုပ်ရမှန်းမသိဖြစ်နေတာပိုင်မင်းလူတွေရောဦးမြချင်းလူတွေရောကဒီကောင်ကြီးကိုဒီအတိုင်းလွတ်ပေးထားတယ်ပေါ့အဲ့လိုလားသူတို့လည်းအရင်လမ်းမတော်ဖို့တို့အဖွဲကလုံအောင်တွေကိုပြန်စုနေကြရကြတယ်အဆွေရပိုင်းစစ်တပ်ကလူတွေကလည်းသူတို့စီအဝင်အထွက်လုပ်နေကြတာအခုလေဦးမြချင်းအမှုမှာကရမာကြီးတက်တာတည်တည်ကြီးနဲ့ ကျဲဘက်ကမတိချင်အောင်ဆောင်းထားသလိုပဲဆံမနဲ့တခြားတစ်ယောက်ကိုပဲဖမ်းထားကြတယ်ကျွန်တော်တို့လည်းရှေ့မတို့ရပြူဘာရှိရတော့တမျိုးပေါ့မက်ဂျစ်ခန်းကစီလိန်ထားသဖြင့်ကော့နေတော့နှကန်ဝေးကိုတန့်ရင်းနောက်ဆုံးတစ်ခုစဉ်းစားနေသည်ဒီကောင်းတွေဥမြကျင်းရဲ့နယ်မီကိုအခုလွတ်ယူထားတာလားအဲ့ဒီလိုလည်းမဟုတ်ဘူးဆိုင်းတွေကိုလာစင်ကြီးတောင်းတာတွေဘာတွေလဲမလို့ဘူးအဲ့ဒီနယ်မီကိုကျွန်တော်တို့လည်းလွှတ်ထားရတယ်ဥမြကျင်းရောသူ့လူအရှုတ်ပါသေးပြီကန္တမာကြီးဆိုင်လည်းရှိနေတော့အဲ့ဒီနယ်မီကိုကျွန်တော်တို့လူတွေလည်းဝေဝေမတောင်းရဘူး သူတို့ကလူမိုက်ခိုင်းပုံစံပြောလဲမလုပ်ဘူးသူတို့ဆိုင်ပဲဖွင့်ထားတယ်အေးအခုကလူစုနေတော့မဟုတ်ဖြစ်မယ်မကြင်ဒီကောင်တွေအင်အားတောင်းလာတာနဲ့ဖိုးတို့ကြီးတို့ကလည်း ਨੇ မြေတွေသိမ့်လိုက်မယ်ငါတို့ဘက်ကလည်းကြိုပြီးပြင်ဆင်ထားတော့မယ်ကျွန်တော်တို့ပါဆက်လုပ်ရမှာလေပိုင်မင်းလူတွေကမသိမသားနဲ့ခန္ဓမာတောင်းရင်ဆိုင်အောင်စောင့်ကြည့်တာဒီကောင်နောက်မှာဘသူရှိနေတယ်ဆိုတာငါသိနေတယ်နောက်ဒီကောင်ကိုပြီးပါနေပြီဒီကောင်ကိုအကြံပေးနေတယ်ဒီကောင်ရဲ့ရည်ရွယ်ချက်တယောက်တော့ရှိရမယ်သူဘသူဆိုတာသိအောင်လုပ်ပြီးအဲ့ဒီကောင်အရင်သက်အောင်ပဲဟုတ်ကဲ့ပါပိုင် แกมင်းเปลี่ยนတော့라จิตထပြန်သွားချိန်တွင်အခန်းထဲမှာအဖိုးတို့ဦးထွက်လာသည်သူကမစတိခန်းမချစ်မင်းငါပြောစရာရှိတယ်ဟုတ်ကဲ့ပြောပါပါငါဘာသာရေးပဲလုပ်နေကြပြီငါသားသမီးတွေကိုလည်းအလအရိုတော်တိုင်းကိုရန်နဲ့ညီငါထိန်းចောင်းခဲ့တယ်ဒါပေမဲ့မင်းကိုတော့ငါပြောစရာရှိတာပြီအခုကမြန်မာရိမျိုးချစ်စိတ်အရန်တက်ကြွနေကြတဲ့ကာလပဲအစိုးရကလည်းအင်္ဂလိပ်ဖြစ်ဖို့မြန်မာအစိုးရ ဒီအချိန်မှာမင်းအနေနဲ့ငါတို့မိသားစုအရင်ကရခဲ့တဲ့ပလင်ကိုစိတ်ကူးရင်နေတာမသိတယ်။ဒါပေမဲ့အိန္ဒိယမှာမင်းလောက်ဆရာရှိတဲ့စီးပွားရေးကိုပဲပြန်လုပ်နေတယ်။ဒီနေရာမှာဒါအမင်းရဲ့အချိန်အခါမဟုတ်သေးဘူးငါသား။ဒါပေမဲ့အပါခုနပြန်သွားတဲ့ဖရီဇာကဂျူလီယာလုတ်တဲ့အာမတ်ရဲ့ဒါလက်ကောက်လေးမဟုတ်လား။မင်းတို့ပြောတာကကြားပြီးပြီ။သူ့အဖေလည်းဒီချိန်ကငါတဘဲပါ။ဒီကောင်လေးကြည့်ရတာဖြစ်လာမယ်မထင်ဘူး။မင်းသိအားထားမနေနဲ့။နောက်တစ်ခုကဖို့တုတ်လူတွေကြောင့်ငါအတီးဆုံးအထူးသဖြင့်ကံဘာတောင်းယူတော့ကွာ။ မစတီခန်ကမစတီခန်၏ပခုံးကိုပုတ်လိုက်ပြီးအခမ်းအနားသို့ပြောင်းဝင်သွားသည်1954ဒီဇင်ဘာလ17ရက်နနက်၁၁နာရီထွန်းရင်နဲ့ချွှင်တို့ဇီကာတစည်းနှင့်အတူရန်ကုန်ထောင်ကြီးသို့ရောက်လာကြသည်ထောင်ကြီးရှိရင်ဘုန်းကြီးများလူများပါဝင်သောလူအုပ်ကြီးကရှုရှက်ခံနေသည်ကိုကြီးတို့ရင်ဒီကဘဲဆောင်တော့ထောင်ရှိမှာမဖြစ်နိုင်လည်းမတည်ဘူးညီမတော်တွေဝဲတွေ့လိုက်မယ်ချွှင်ကထောင်ဝင်စာတို့နှင့်အတူကားပေါ်မှဆင်းသွား၏ထွန်းရင်ကစီးကရက်ဖွာကကျင်းရသည်ထောင်ဘုရားတက္ကကြီးရှိရင် ဖုန်ကြီးများလူများဝိုင်းအောင်နေကြသည်လူအုပ်ကြီးနဲ့မလံမကန်းတွေယက်နေသောမန်နေงကိုတွေးလိုက်ရသည်ချောင်းရင်ကမန်နေงရှိရာသို့ရှောက်သွားလိုက်၏ဘမနဲ့ဘာရီဖြစ်နေရလဲထောင်ဝံစာတွေးလို့မရလို့လားထောင်ထဲပိတ်မဝင်သေးဘူးဘာကြီးဘာဘီတို့ကိုဒီနေ့စစ်ဆေးဖို့အပြင်ခေါ်ထုတ်မှာမို့ဘာကြီးဘာဘီကိုထောက်ခံတဲ့လူတွေလာဝိုင်းနေကြလို့ရလေထောင်မူဝရကားကြီးကိုဖုန်ကြီးများနဲ့လူများကဝိုင်းအောင်ထားကြသည်ထောင်ပတ်ချာလည်းတွင်ရဲကားအများပြားလေးချထားရ၏ ပါ ਜੀ ပါဖြစ်သည်မြန်မာနိုင်ငံရေးသမိုင်းတွင်တက်တန်းအရှည်ကြဆုံးနှင့်အထင်ရှားဆုံးနိုင်ငံရေးသမားကြီးဖြစ်သည့်၁၉၆၆ခုနှစ်မေလစရရနေ့တွင် YMBA အသင်းကြီးကိုစတင်ထူထောင်ခဲ့သူများထဲမှတအူးဖြစ်သည်၁၉၂၉ဘီးလက်တော်ဖေပုရှင်အဖွဲ့တွင်ပါဝင်ခဲ့သူလည်းဖြစ်သည်၉၃ဌာနအုပ်ချုပ်ရေးခေတ်တွင်တက်တော်ဝင်ကြီးဖြစ်ခဲ့သည့်ပါ ਜੀ ပါဖြစ်သည်မြန်မာနိုင်ငံရေးလို့ကြဆာမှာလွတ်လပ်ရေးရသည့်အထိ နေရသည်သည်ကန္ဓသည်အခမ်းအသည်သည်ဆောင်ရွက်မှုအသည်သည်များဖြင့်ပဝင်ဆောင်ရွက်ခဲ့သောပုဂ္ဂိုလ်ကြီးတည်းဟုလည်းဖြစ်သည်တို့တော်လည်းငွေရေးကြေးရေးမတမာမှုများလက်စားမှုများဖြင့်အတိုင်ခံရသောကြောင့်လွတ်လည်ရေးမရမီဘိုးချုပ်အောင်စံရှိခြင်းကလေးကဖားစပလထဲမှာရောဘရင်ခံအမှုဆောင်ကောင်စီဝင်ဝန်ကြီးတည်းဟုအဖြစ်ကပါထုတ်ပေခြင်းခံခဲ့ရသည်ဘာကြီးပါဖြင့်နေရာတွင်ဘိုးချုပ်အောင်စံ၏အကိုဥပါဝင်းကိုအစာထုတ်ခံရလိုက်ပြီးတော့မကြမီတွင်ပင်နိုင်ငံတော်လွှတ်တော်ချုပ်ဖြစ်ပြီး ပါကြီးပါပေနေရာတွင်တာဝန်ယူသူဥပဝဲမှကြာဆုံးသွားခဲ့သည်ပါကြီးပါပေလက်ဆားကောင်းသည်ဖြင့်အသက်ဘေးမှလွတ်ခဲ့သည်ကိုအကြောင်းပြုလျက်နောက်ခေတ်အဆက်ဆက်ဝင်ကြီးများအသက်ဘေးမှလွတ်ရန်လက်ဆားကြသည်လားဟုပင်စာရေးဆရာတို့ကတယောခဲ့ကြသည်ယခု1954တွင်ပါကြီးပါပေကနိုင်ငံတော်သစ္စာဖောက်မှုဖြင့်ဖမ်းဆီးခံရခြင်းဖြစ်သည်1949ခုနှစ်မတ်လအတွင်းကပြည်ပေါ်ပြည်များနှင့်တောကိုတတ်မတော်သားများသည့်ကြီတရက်မင်းဘူးမကွေးခရိုင်တို့ကိုသိမ်းပိုက်ခဲ့ကြသည် ထိုဒီသားများတွင် BOC company ရည်နေတွင်များရှိနေရာ BOC က၎င်းတို့၏အကျိုးစီးပွားထိခိုက်ဆုံးရှုံးမှုရှိစေရန်ဘာကြီးဘဘေတန်ချင်းခဲ့ပြီး BOC company ဘက်ရည်နေမြည်များကိုအစိုးရတက်မှပြန်လည်သိမ်းပိုက်ပြီးအကူအညီတောင်းခဲ့သည်ဘာကြီးဘဘေက BOC ဘက်ကမှငွေသိန်း30ကိုဗန္ဒာအီအကူအညီပေးလင့်စစ်တပ်နဲ့ညှိနှိုင်းအာဏာသိမ်းပြီး BOC ကတောင်းဆိုသည့်အတိုင်းလှုပ်ပေးမိဟုဆိုသည်ဘာကြီးဘဘေသာယာဝတီဦးမောင်မောင်ဓမ္မပါရီဝင်ဦးလုံဂလောဦးစိုး၏မျိုးချစ်ပါရီဝင် စမ်းမောင်တို့သည်ကာကွယ်ရေးဦးစီးချုပ်ကိုကျို့နေဝင်းထံတွားရောက်ကထိုကိစ္စကိုငွေကြီးနှီနိုင်ပြီးတိုင်ပင်ကြသည်အာနာသိန်းချင်းသိန်းသူသာသိမ့်မီဟုကြံရွယ်ထားရင်ရှိသောကာကျို့ကိုကျို့နေဝင်းကအကြံတူရန်သူဖြစ်နေသောထိုကိစ္စကိုတပြားဖြင့်အတန်ဖန်းတာခဲ့သည်1950တွင်ဖဆပလအဖွဲ့ကိုအတိုက်အခံပြုပြီးပါတီများစူပေါင်းကတီရှိမဟာမိတ်အဖွဲ့ကိုဖွဲ့စည်းခဲ့ကြသည်ထိုအဖွဲ့တွင်ဆိုရှယ်တီပါတီဦးအောင်တန်း၏ပြီးသူငြိမ်းချမ်းရေးအဖွဲ့ပေါင်းစုံဒေါက်တာဗမော်၏ မဟာဗမာပါတီဥပဖေအုပ်စုကိုပါဝယ်လာကြသည်ပြည်ချင်းမဟာမိတ်အဖွဲ့ရယ်နိုင်ငံရေးအရာအတွေ့အကြုံရင့်ကျက်နေသောမာကြည်ပါဖေအုပ်စုကအတားအဆီးရလာသည်ထို့ကြောင့်1956ရွေးကောက်ပွဲတွင်ပြည်ချင်းမဟာမိတ်အဖွဲ့ကိုအတိုက်အခံတပောင်းစုအဖြစ်အတွင်ပြောင်းပြီးဝင်ပြိုင်ပြီးပမညာထပြည်တော်စုမြန်မာနိုင်ငံအမျိုးသားညီညွတ်ရေးတပောင်းစုတွင်မာကြည်ပါဖေတို့ပါဝင်ပတ်ဝန်းကျင်မှုရှိစဉ် Socialist အုပ်စု၏ဩဇာခံဖြစ်နေသေးသောဗိုလ်ချုပ်နေဝင်းကထိုအသံဖိုင်ကိုဥနုလက်သို့အပ်လိုက်တော်သည် တို့ကြောင့်1954ဒီဇင်ဘာလတွင်ဗာဇိဘဗေရသူကိုအစိုးရကနိုင်ငံတော်တိစပ်ဖွဲ့မှုဖြင့်ဖမ်းဆီးလိုက်ခြင်းဖြစ်သည်ဗာဇိဘဗေရသခင်ကိုယ်တော်မှိုင်းအစပြုသောနိုင်ငံရေးလှုပ်ပေါ်ကိပ္ပံဟောင်းများလွိုင်ကော်စီအရော်အပဝင်နမ်မဲကျော်စီအရော်များကဝိုင်းရံထကြသည်ညနေတွင်လည်းထောင်ထဲတွင်ဆံမြုပ်ကြီးချင်းနှင့်ကျင်းကြဗီယာကိုသာစားနိုင်ပြီးမကျေမနပ်ဗာဇိဘဗေရဆေးကြောင်းတွင်ဆေးသွတ်စင်ရန်ခေါ်ထုတ်လာမိဖြစ်သည်တို့ကြောင့်လူကြီးနှင့်ဖုန်းကြီးများကထောင်ရှိတွင်တိုးဝေဆောင်ဆိုင်နေကြခြင်းပင် ချွှင်ရဲ့အနှင်းလို့ဒီလူကြီးအမိဆိုသွားပြီးထောင်ဝင်စားဖွဲ့ပွဲကြီးအစီအလေးကိုအ깨ခန့်နေကြတယ်ထိုချိန်တွင်ရဲအရာရှိတစ်ယောက် ਨੇ ရဲသားတစ်ယောက်ကသူတို့နာကလာကြီးကဲဘာကြီးဘာဖြစ်မှုမှာမသင်္ကာမှုနဲ့မင်းကိုဖမ်းဖို့အမိန့်ပါလာတယ်အတာရကြီးလိုက်ခဲ့ပါဗါလဲစမပါဖြစ်တယ်ချွှင်ရမှာသူ့နောက်မှာရဲအရာရှိကိုကြည့်ကတန်တော်ဖြစ်သွားသည်ရဲအရာရှိကချွှင်ရင်နောက်ကျောကိုတနက်ပြင်းထောက်လိုက်သည်လူ့အကြမ်းပါလှုပ်လှရှာရှာမလှုပ်နဲ့ပြစ်မင်ရထိုင်နော်လာလိုက်ခဲ့ နောက်ထပ်ရေသတယောက်ကချောရင်လက်နဲ့သူ့လက်ကိုလက်ထိတ်တွဲဖြက်ကတနက်ပြင်းချိန်လေးရဲဆွဲခေါ်သွားတဲ့အခါမှာလူအုပ်ကိုငေးနေသောအနှင်းကတတိထားမိသွားဤတာပါလို့ကြားလာလဲငါတို့စုံတော့ဖွဲကပဲသူနိုင်ငံကြီးလုံနေလို့ဖမ်းတာနေမှာပါသွားချင်လားအောင်မဲမကြဲတဲ့ငါတို့မှပြစ်မင်ရတာရှင်ရဲအုပ်ကအနှင်းအားတနက်ပြင်းချိန်ကနောက်ဆိုရင်လူအုပ်ထဲသူပြေးဝင်သွားသည်အနှင်းကရဲအုပ်နောက်သို့ထက်ချက်မခွာလိုက်သည်ထို့သူကထောင်းကြီးဝန်းတော့တစ်ပင်ရိတ်တွင်ရထားသောကားပေါ်သို့တက်သွားသည် ကားပေါ်တွင်ချောရင်နှင့်ရဲသားတို့မြင်လိုက်ရသည်ကားကချက်ချင်းဆန်တို့ကမောင်းထွက်သွား၏ထို့သောရှိတ်ခက်လန့်လန့်အယောက်တွင်နောက်တည့်ရောက်လာသောလူအုပ်နှင့်ရဲများအကြပြေသနာထက်ကပိတ်နေသည်ဖြင့်ဟွန်ဒီကလန်တောင်းနေရသည်အနှင်းကအကိုကြီးတောင်းရန်ကြည့်လိုက်စဉ်ထိုကားနှင့်မလန်မကန့်တွင်ရထားသောချောရင်တို့ဇေကားကိုတွေးလိုက်ရသည်ဇေကားပေါ်တွင်ချောရင်ကအုတ်ထုတ်ကိုမျက်နှာအုပ်လျက်အိတ်နေ၏ဟဲဟဲသားစမ်းပါသားစမ်းခုမှချောရင်ကိုဖန်သွားကြပြီအနှင်းအတန်ကြောင့် ကားထိုင်ကုတ်ကိုမြည်ရင်အိပ်ပျော်စပြုနေတော့ထွရင်အလန့်တကြားထလာပြီယခုလိုနားဆင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါရစေကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်သွားပေးကြပါဦးမေတ္တာရပ်ခံပါတယ်